ရုရှားဟာနယ်ပယ်ကဏ္ဍအားလုံးမှာမြောက်ကိုရီးယားနဲ့ဆက်ဆံရေးတွေကိုမြင့်တင်နေကြောင်းကရင်မလင်ပြောရေးဆိုခွင့်ရှိသူဒီမီထရီပက်စကော့ကဇန်နဝါရီ18ရက်မှာပြောပါရယ်မြောက်ကိုရီးယားနိုင်ငံသား၏ဝန်ကြီးကရုရှားနဲ့ရဲဘော်ရဲဘက်စိတ်ရှိတဲ့ဆက်ဆံရေးတွေအတွက်ဇန်နဝါရီ16ရက်မှာချီးကျူးဂုဏ်ပြုခဲ့ပြီးရုရှားသမ္မတဗလာဒီမာပူတင်နဲ့ဆွေးနွေးမှုတွေပြုလုပ်ခဲ့ပါရယ်ဒီဆွေးနွေးမှုတွေနဲ့ပတ်သက်ပြီးသတင်းထောက်တွေရဲ့မြင်းမြတ်မှုကိုခံရချိန်မှာပက်စကော့ကကိုရီးယားကျွန်းဆွယ်ရဲ့အခြေအနေကိုဆွေးနွေးခဲ့ကြောင်းဒါပေမဲ့နိုင်ငံဆက်ဆံရေးမြင့်တင်မှုကိုသာအဓိကထားပြီးဆွေးနွေးခဲ့ကြောင်းဖြေကြားခဲ့ပါတယ်။မြောက်ကိုရီးယားဟာမိမိတို့ရဲ့အလွန်အရေးကြီးတဲ့မိဖက်နိုင်ငံဖြစ်ကြောင်းနိုင်ငံအခြားထိလွယ်ရှာလွယ်တဲ့အရေးကိစ္စတွေအပါအဝင်နယ်ပယ်အလုံးမှာဆက်ဆံရေးတွေကိုပုံမတိုးမြင့်ဖို့ဆွေးနွေးခဲ့ကြောင်းပက်စကော့ကသတင်းထောက်တွေကိုပြောပါရယ်ပူတင်ဟာ2022ခုနှစ်ကယူကရိန်းကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးကတည်းကမြောက်ကိုရီးယားနဲ့ဆက်ဆံရေးတွေကိုပုံမမြင့်တင်ခဲ့ပါရယ်အမေရိကန်နဲ့အနောက်နိုင်ငံတွေကတော့မြောက်ကိုရီးယားဟာယူကရိန်းစစ်ပွဲအတွင်းရုရှားကိုဒုံးကျည်တွေထောက်ပံ့ပေးခဲ့ကြောင်းဝေဖန်စွပ်စွဲခဲ့ပါရယ်ရုရှားနဲ့မြောက်ကိုရီးယားကတော့ဒီစွပ်စွဲချက်တွေကိုထပ်တလဲလဲညှင်းဆိုခဲ့ပါရယ်